ကျွန်တော आ, ်တို့ဒီရပ်ပိုင်းပါပေါ့နော်ကျွန်တော်တို့ဒီဒီလေလုံ7 13 7 17ရေကလိုက်ကောကိုဒီကဥတီဘီမှာတိုက်ဖြတ်ရတာဖြစ်ပါရယ်အာလိုက်ကောကိုဒီကတိုက်ခ ्याय ရတဲ့အကြောင်းရင်းကလိုက်ကောမှာပဲပေါ့နော်ဒီနေပြည်တော်မှာဒီဖရနီးပြည်မှာပေါ့နော်ဖက်ကုန်းမိုဘိုင်းလိုက်ကောသောက်လုံးရဲ့စီးရဲမိတွေကိုအဲ့ဒီအနေပေးတယ် now ဒီလိုရဒီတခြားလုံးမှာကျွန်တော်တို့ကိုတိုက်ခိုက်ခဲ့တလို့အခုလဲပေါ့เนาะပြီးခဲလှပိုင်းနေမှာဆိုရင်ဒီစစ်ကြောနေပေါ့เนาะတမန်ငားငားတွေကိုခေါ်လာပြီးမှာကျွန်တော်တို့ကိုဆက်ပြီးမှာသူစစ်တိုက်တာတွေကိုဆက်လုပ်နေတယ်ဒါချင်လို့ ဒီလွယ်ကောမှာကမ္ဘာပေဒီမှာတိုက်ခိုက်တဲ့နေရာတွေကိုကျွန်တော်တို့ကမတိုက်ခိုက်ဘူးဆိုရင်ကျွန်တော်တို့ဖက်ကအစီအရေးအရာဘောเนาะဒါရှုံနေတာပဲဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ဒီချိန်မှာလွယ်ကောကိုတိုက်ဖို့အတွက်ဆော့ဖြတ်လာဖြစ်ပါတယ်ဒါလွယ်ကောပတ်ချလဲမှာရှိတဲ့နေရာတွေတော်တော်များကိုကျွန်တော်တို့စုမိုးထားနိုင်တယ်အာစကန်ပေါင်းဘောเนาะ25ခုလောက်ရှိတဲ့နေရာတွေမှာတော့ကျွန်တော်တို့အလုံးထိ ंच ုပ်ထားတာတိုက်ခတ်ခြင်းမုံနိုင်တာတော့မဟုတ်ဘူးဒါပေမဲ့အစီကောင်းစီဖက်ကဒီစကန်တချို့ကိုဘောเนาะဒါကျွန်တော်တို့ အာကျော်သွားပြီးပါတော့เนาะလိုကောမြို့ပတ်ချက်လေးပါပါတော့ကျွန်တော်ဆက်လိုက်ပြီးပါအာတိုက်ခိုက်နေတော့ပဲဖြစ်ပါတယ်ပေါ့เนาะလိုကောတိုက်ချင်းအဖြစ်ကောင်းတဲ့ဒီအာအရာတော့တိတ်မရှိဘူးပေါ့เนาะဒါပေမဲ့ဆိုစရင်မြို့မရှိတဲ့လူသူတွေရောအာဩរីအိမ်တွေပေါ့เนาะဒါပျက်စီးမှုတွေရှိနေမှာပေါ့เนาะဒါပေမဲ့တစ်ဖက်မှာကတော့စစ်ကောင်းစီရဲ့အုတ်ချိုးကြီးစစ်ကောင်းစီရဲ့မိတ်ပေးစင်တာကိုတိုက်ခိုက်နိုင်တဲ့အာစွန်းရည်နေပေါ့เนาะဒီအစီအစဉ်မျိုးကျွန်တော်တို့ကအောင်းမြင်ဆိုချမ်းမနေနဲ့ ဒီနေ့ टाइप ပရိမာကျွန်တော်တို့ဖက်ကလည်းစပ်စုံမှုတွေရှိပါတယ်ဒီပြီးခရီးရဲ့မှာဆိုရင်အာ၁၀ဦးကျော်ပေါ့နော်ခုဆိုတော့နောက်ထပ်၂ဦး၃ဦး၃ဦးပေါ့နော်ကျွန်တော်တို့ဒီနေ့မှာလည်းဒါရဲ့ပေါ်တွေညံ့ညက်စောစုံလေးရတာရှိတယ်ဒါပေမဲ့စစ်ကောင်စီဖက်မှာလည်းအာဒီရဲ့မှာဆိုရင်၃၀ကျော်ပေါ့နော်အေးရဲ့မှာဆိုသရာကျော်ပေါ့နော်ဒါစပ်စုံပြီးမှာကျွန်တော်တို့လက်နဲ့အနေဆုံးဒီရဲ့ဆိုရင်၂၅လက်လောက်ပေါ့နော်ကျွန်တော်တို့ဒါသာပြီးမှာစစ်ကောင်စီရဲ့နေရရှိတာဖြစ်ပါတယ်အဲ့တော့တိုက်ပွဲတွေကပြင်းထန်လာနေမြတ်ပေါ့နော်ဒီ အာနပက်ဘောเนาะဒီအမျိုးကိုအသိဉာဏ်ဖို့အတွက်ရဲ့နောက်ဒီပြည်နယ်တွေအထင်ခြုံနယ်ဖို့အတွက်ကိုဒါတိုက်ရက်တက်ွယ်မလို့ဘောเนาะဒီနေ့နိုင်ငံရေးရအရေးကြီးတဲ့အပိုင်းဖြတ်ဖြစ်ပါတယ်ဒီအပိုင်းဖြတ်တွေကတော့ကျွန်တော်တို့အခုဒီဒီ the census အကွန်ဘောเนาะဒီစစ်စင်ရေးနဲ့လဲခြေဆက်တလူတိုင်းငံလုံးရေးစစ်စင်နဲ့လဲကျွန်တော်တို့ခြေဆက်တယ်ဒါလူဦးတော်ရေးခရေကပေါ်လာရဲ့စစ်စင်ရေးတွေရဲ့ association စိတ်ပိုင်းဖြစ်တယ်ဘောเนาะ လူတို့တို့နိုင်မှကျွန်တော်တို့ကစီကုံစီကိုအောက်ချရီကိုမလဲခံတဲ့ချိန်မှာရရလက်နဲ့တွေဆွဲခိုင်ပြီးမှအခုခန့်တော်လန်ကြရတော့ဗောနဆိုတော့ဒီခုခန့်တော်လန်ရဲ့ကန်နေပြီးမှအခုလိုမျိုးသုံးစိတဲ့ကျွန်တော်ပြောင်းစင်လာတာကဒါနိုင်ငံရေးရဲ့အပြွေပြောင်းဗောနစီရဲ့အပြွေပြောင်းတွေကိုပတ်တည်နိုင်စွမ်းတွေရှိလာတယ်လို့ကျွန်တော်မြင်တယ်အာဒီစီရဲ့အရှင်တွေကဗောနကြာလာတယ်နေပြဗောနတန်းပြီးပို့ပြီးမှခက်ခဲပျက်စီးတယ်လို့တော့ မြေယာပြမြေပေါ့နော်ဒါစစ်ကောင်စီဖက်ကားသလိုပဲအာအုပ်ချုပ်ဖို့အတွက်ရည်ရထားတဲ့အတွက်ပေါ့နော်ကျွန်တော်တို့ဘက်မှလည်းយွေးချက်စားမရှိဘူးဒီဒณีပဲပေါ့နော်စစ်ကောင်စီရဲ့ insight ရှင်းမှတ်တာလေအာကျွန်တော်တို့ရဲ့အာလုထုအနာလုထုအာရီကိုပေါ့နော်ပြတ်တရားရောက်တဲ့အတွက်ပေါ့နော်ဒီဆစ်စင်းရီတွေကိုကျွန်တော်ဆက်လက်ပြီးမှလှူဆောင်ခြင်းဖြစ်ပါတယ်ဒီနေ့ဒီချိန်မှာကတော့ဒီစစ်ကောင်စီကိုတိုက်ခိုက်နေတဲ့ဘသူနဲ့မှမစိုးဘူးပေါ့နော်ဒါချေဆက်အလွတ်လွတ်ရအောင်မှဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ အမ်အပ uh, uh, ြောက်ပိုင်းမှာမိဖုရိနဲ့ပေါ့နော်ဒီခြေဆက်လို့ပြီးမှအော်ပရေရှင်း၄ကိုမလုပ်ရဲလားဆိုတော့ဟာမျိုးကတော့တန်တရားမရှိဘူးပေါ့နော်ကျွန်တော်တို့ဟိုဟိုတူတူခြေဆက်လို့လောက်ကြသလိုအခြားတော့ ပေါ်တော့ဒီအန်ယူဂျီမှာရှိတဲ့ခွဲရရ၆၃တိုင်းသားပြည်နယ်အတိတ်တွေမှာရောပေါ့နော်ဒီလှူရှာမှုတွေကိုသူပြန်နဲ့သက်ဆက်လက်ပြီးမှာလှူရှာနေကြတာပေါ့နော်ဒါတွေကစီကုံစီရဲ့အ ोच्च ရေးရေးကိုကျွန်တော်တို့အာပသိပသစ်ပေါ့နော်ဒီတုံနာနေရပြီးရင်တော့ဒီသပူမြားပြားရဲ့စစ်စင်ရေးတွေလဲဒါရှစ်လာလိမ့်မယ်ပေါ့နော်ကျွန်တော်တို့ဖက်ကလည်းကောင်းဆုံးဆက်စူးစမ်းပြီးမှာပေါ့နော်ဒီအနေနဲ့ဖြည့်ရှင်းဖို့လိုပြီးရင်တော့ဒီဏဒါကျွန်တော်ဆက်လက်ပြီးမှာရွေးချယ်ကြားတာပါလိမ့်မယ်ပေါ့နော်ဟုတ်ဒီစစ်စင်ရေးတွေအလုံး ကဗောတော့ကျွန်တော်ရေးပြစုပြီးအလုံးကြီးညွှတ်ကြတယ်နောက်ဒီ အဲအားပါပေါ့နော်ကျွန်တော်တို့ရှိကြတယ်ပြီးရင်တော့ဒီလို operation ကိုပေါ့နော်ကျွန်တော်တို့ဒီကြီးတောင်းတောင်းနဲ့ပြပြီးမှကျွန်တော်နားရတဲ့တက်ခွေမျိုးမဟုတ်တော့ဘဲနဲ့ပေါ့နော်အပူအမှုကြီးရှိအတောက်ခံရတဲ့အစွန်းအပွဲလေးကိုကျွန်တော်တို့ရှင်းမလို့လာတယ်ဒါလည်းအလုံကားတော်တော်ကြီးရဲ့အရွေးကိုပြတာပဲပေါ့နော်ကျွန်တော်တို့အဲ့ဒီတိုင်ကိုပဲအဲ့ဒီနှုံးသာတိုင်ကိုပဲဆက်သွားမယ်ကျွန်တော်တို့ဖက်ကလူထုတွေကိုပြစ်ပေးထားတဲ့အတိုင်းပဲအာစင်ကြီးတွေနဲ့ပေါ့နော်ဒီတော်တော်ကြီးအောင်းမြင်အောင်ကျွန်တော်ခੀသွွားမယ်ခီးဆက်မယ်ဆိုတာကိုလည်းအထောက်အကူပျောချလုပ်ပါလိမ့်ဗျ